ตะเกียยินยอจัดเดป่วยนี่มายินดิ้งอินอาดิรู้ชาทาบิဖြစ်ပါဒီနေ့မနေ့ကနေစပြီးတော့ဒီတာဝန်ကျွန်တော်တို့စာဝင်နေပါတယ်တက်ဆိုင်ရာတာဝန်ရှိတဲ့ယင်လိုင်းအသီးသီးကတာဝန်ရှိတဲ့လူတွေလည်းတာဝန်ချထားပြီးဖြစ်ပါတယ်အဲ့တော့ဒီလုပ်ငန်းရတွေကိုကျွန်တော်စာဝင်သွားပါမယ်တဆင့်တဆင့်ကျွန်တော်တို့ကပို့ပြီးတော့ယင်းစည်းကမ်းလမ်းစည်းကမ်းကောင်းမွန်တော့အနေထားကိုရောက်ရှိအောင်ကျွန်တော်ကြိုးပမ
ဒီနေ့ကျွန်တော်တို့ကတော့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 ဒ
ဟုတ်ကဲ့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